fucking post this shit, like, you think I'm gonna fucking do some crazy fucking dance every single time. And it's so, it pisses me off. It's just, if I'm in... ပြည်ထရေးအလုံးမဲမင်္ဂလာပါ Rampage Gaming Media ကနေပြီးတော့ကြိုဆိုလိုက်ပါတယ်ဒီ page မှာ international e-sport gamer တွေအကြောင်းနဲ့ local e-sport gamer တွေအကြောင်းကိုအမြဲတမ်းဆက်ပြီးမှဖြစ်တာကြောင့် like and follow ထားဖို့မမေ့ကြနဲ့နော် CFS လေးပဲလုပ်ထားရင်တော့ပိုကောင်းတာပေါ့အခုပြပြပေးမယ့်အကြောင်းအရာကတော့ Ninja ရဲ့အကြောင်းပဲဖြစ်ပါတယ် Ninja ဆိုတာ ਨੇ ပြည်ထရေးမျိုးလုံးတွေမှာရုပ်ရှင်တွေကစက်ကောင်တွေကာတွန်းတွေကစက်ကောင်တွေနောက်ပြီးတော့ game တွေကစက်ကောင်တွေကိုမြောင်နေမယ်လို့ထင်ပါတယ်အခုပြပြပေးမှာက streaming လောကမှာကျယ်လည်ဝင်ဖြစ်နေတဲ့ Ninja ရဲ့အကြောင်းပဲဖြစ်ပါတယ်ဟဲ့ချစ်စရာလေးနော်နင်ဂျာရဲ့နာမည်ရင်းကတော့ Richard Taylor Bleeving ဖြစ်ပြီးတော့သူ့ကို Welsh မျိုးနွယ် American နိုင်ငံသားမိဘနှစ်ဦးကနေပြီးတော့1997ဇွန်လ5ရက်နေ့မှာမူဖွားခဲ့တာဖြစ်ပါတယ်အခုဆိုလို့ရှိရင်သူ့ရဲ့သက်က29နှစ်ရှိပြီဖြစ်ပါတယ်သူဟာ Detroit မှာမူဖွားတာဖြစ်ပေမဲ့သူ့ရဲ့မိသားစုကသူတနေသားရွယ်လောက်မှာ Chicago မြို့ကိုပြောင်းရွှေ့ခဲ့တယ် Chicago မြို့ကသူ့ရဲ့ငယ်ဘဝမှာဆိုလို့ရှိရင်တော့ Video Game နဲ့အားကစားတွေပါဝင်နေခဲ့တယ် Grace Lake Central High School ကိုတက်ရောက်ခဲ့ပြီးတော့ဘောလုံးကစားတာနဲ့ Video Game ကစားတာတွေကိုပြုလုပ်ခဲ့ပါတယ်ကြောင်းပြီးတဲ့အခါမှာဗီဒီယိုဂိမ်းကို professional ကစားသမားဖြစ်စတင်မှုတဆုံပြည့်စက်ချခဲ့ပြီးတော့နာမည်ကြီးဖွဲ့စည်းရင်းနဲ့ဆက်သွယ်ပြီးတံပွဲရင်းရှင်ပြိုင်နဲ့နောက်ပြီးတော့သူ့ရဲ့ဂိမ်းတွေကို live streaming နဲ့ပြသလာခဲ့ပါတယ်ဒါဆိုရင်သူ့ရဲ့ streamer ဘဝရဲ့ပထမဦးဆုံးအခြေလမ်းပဲဖြစ်ပါတယ် Ninja ဟာ2009ခုနှစ်မှာ Halo 3ကိုစတင်ကစားလာခဲ့တာဖြစ်ပါတယ် Cloud9 Renegades Team Liquid စတဲ့နာမည်ကြီးတင်းတင်းမှာကစားခဲ့ပြီးတော့အများစုကတော့ Luminosity Gaming မှာဖြစ်ပါတယ်Ninja ဟာ2011ခုနှစ်မှာ streamer တယောက်ဖြစ်လာခဲ့တယ်2019မှာတော့ Halo ကစားသမားတယောက်အနေနဲ့ Luminosity Gaming မှာကစားခဲ့ပြီးတော့ H1 ဆောင်းဝန်းကိုပြောင်းရွှေ့ခဲ့ပါတယ်မှာတော့ player unknown battleground PUBG ကိုကစားလာပြီး2019ဩဂုတ်လမှာကျင်းပတဲ့ PUBG Gamescom Invitational Squad Classification မှာနိုင်ရရှိခဲ့ပါတယ်။တမဲပြီးဆုံးမိမကြခင်မှာပဲတစ်ထွက်ရှိလာတဲ့ Fortnite Battle Royale ကိုစတင် stream ခဲ့တယ်။ Fortnite ကိုကစားတဲ့ဥပင်ပြလာနေမြတ်သူရဲ့ကြည့်ရှုသူတွေကလည်းမပြလာခဲ့ပါတယ်။2019မှာဆိုရင်သူရဲ့ Twitch မှာ follower ဦးရေ5သိန်းရှိခဲ့ရာကနေ2018မတ်လမှာတော့2သန်းကျော်တိရှိလာခဲ့ပါတယ်။2018မတ်လမှာဆိုရင် Drake, Travis Scott စတဲ့နာမည်ကြီးနုပညာရှင်တွေနဲ့အတူ Fortnite ကိုကစားပြီး Twitch မှာတဦးချင်း stream နဲ့သူတွေထဲမှာပရိသတ်အများဆုံးရှိရတဲ့မှတ်တမ်းကိုရရှိခဲ့ပြီး follower ဦးရာဆိုလို့ရှိရင်6,305,000အထိမြင့်တက်လာခဲ့ပါတယ်။ဒါဟာ2018ဇွန်လမှာ Ninja လိုမျိုးနာမည်ကြီးကစားသမားတွေနဲ့တွဲဖက်ထားတဲ့ streamer တွေပါဝင်တဲ့ Predator ဝက်ပြလုပ်ဖို့အတွက်ကိုလှုံ့ဆော်ပေးနိုင်ခဲ့တယ်။ Ninja ဟာ Marshmallow နဲ့တွဲဖက်ပြီးတော့ E3 2018ကိုလည်းအနိုင်ရရှိခဲ့ပါတယ်။2018 April မှာကျင်းပတဲ့ Ninja Vegas 2018ပြိုင်ပွဲအတွက်မှာဆိုရင် Ninja ဟာသူ့ရဲ့ကြီးရှိသူနှုန်းကိုသူကိုယ်တိုင်မဲ့စံချိန်သေးတင်နိုင်ခဲ့ပြီးကြီးရှိသူဦးရေဟာ6,600,000အထိရရှိခဲ့ပါတယ်။Ninja ဟာ2018ဇွန်လမှာဆိုရင် Rebel Esports ရဲ့ official partner ဖြစ်လာခဲ့တယ်။ Twitch မှာ Ninja ရဲ့အောင်မြင်မှုဟာ Fortnite Battle Royale ရဲ့အောင်မြင်မှုနဲ့ဆက်စပ်မှုရှိရဆိုပြီးယူဆလို့ရပါတယ်။ Fortnite ကိုထုတ်လုပ်သူဖြစ်တဲ့ Epic Game Company ကနေလည်း Fortnite အတွက် Ninja ရဲ့ရေးပါမှုနဲ့အောင်မြင်မှုတွေကိုသိမှတ်ပြုတဲ့အနေနဲ့2020ဇန်နဝါရီလမှာ Ninja Base Cosmetic Skin တွေကိုထုတ်လုပ်ပေးခဲ့တယ်။ Ninja ကို2019 February လမှာအသက်ထွက်ရှိလာတဲ့ Apex Legend Game ကိုသူ့ရဲ့ Twitch ပေါ်မှာ stream ပေးဖို့နဲ့ကြေညာပေးဖို့အတွက် Electronic Arts ကနေ American Dollar 100,000ကလန်းညစ်ခံရတယ်ဆိုပြီးတော့ Fighter သတင်းတွေမှာဖော်ပြထားခဲ့ပါတယ်2018နှစ်စာပိုင်းမှာတော့ YouTube follower 100,000ရရှိပြီး2018နှစ်ကုန်ပိုင်းမှာတော့ 100,000 အထိရရှိခဲ့ပါတယ်။ Twitch နဲ့ Mixer ကများပြားထားတဲ့ follower တွေ subscriber တွေအပြင် Ninja ဟာဆိုရင်2020မီလာမှာ YouTube မှာ subscriber 23.6,000,000အထိရရှိခဲ့ပါတယ်။အဲ့ဒီအချိန်မှာတော့သူဟာ Fortnite stream ကနေတစ်လကိုဒေါ်လာ5,000,000အထိရရှိခဲ့ပါတယ်။2019 October 10ရက်နေ့မှာဆိုရင်တော့ Microsoft Mixer မှာတည်တံ့ stream ပေးဖို့အတွက် Twitch ကနေထွက်ခွာခဲ့တယ်။2020 October မှာတော့ Mixer ကိုပြောင်းရွှေ့ခဲ့ပြီးတစ်လအတွင်းမှာပဲဝင်ငွေဒေါ်လာ5,000,000ရရှိခဲ့ပါတယ်။2020ဇူလိုင်လမှာတော့ Mixer ကိုပယ်သိမ်းနေတာကြောင့် Ninja ဟာတခြား platform တွေမှာ streaming လုပ်ငန်းတွေကိုပြန်လုပ်ဆောင်နေပါပြီ။2020ဇူလိုင်လ10ရက်နေ့မှာတော့ Ninja ဟာ YouTube မှာစတင်ပြီး streaming လုပ်ဆောင်နေပြီဖြစ်ပါတယ်။ I think it's safe to say that this is the best streamer on Twitch. All right guys, thank you so much for watching this video.အခုတက်ဆက်ပေးခဲ့တာကတော့ streaming လောကရဲ့ကျယ်လည်ဝင်ဖြစ်တဲ့ Ninja ရဲ့အကြောင်းပဲဖြစ်ပါတယ်။နောက်ဗီဒီယိုတွေမှာလည်း streamer တွေအကြောင်းကိုဆက်လက်တက်ဆက်ပြမှာဖြစ်တာကြောင့်အားလုံးပဲ like and follow ထားဖို့မမေ့ကြနဲ့နော်။ CFS လေးပဲလုပ်ထားရင်တော့ပိုကောင်းတာပေါ့။အားလုံးပဲနောက်ဗီဒီယိုမှာပြန်တွေ့ကြမယ်နော်။ E6 on me. They get relegated and EG. We get P6 with Luminosity. E6 guess what? Good luck and fucking relegation!